โอเคมิงลาวะเอ้ยจนดีสนิทจองเนี่ยส่งญีปวยรอเลยวะเนาะกระทิงนู้นสออเมียนลาบี้รอเผาะเปเป้ဖြစ်ပါတယ်ไอ้ไทม์เนี่ยดีเนี่ยจ่ายောက်တဲ့ส่งญีปวยรอมาเลยลาบี้ปาวินเป้ဖြစ်တာဗောเนาะပြီးတော့ဆီယမာကြီးအစ်စ်ပြောင်းနေဗောအចောင်းကြီးအစ်စ်ပြောင်းတော့เออဆီယမာကြီးရဲ့ဖိတ်ကြားချက်အရာရောကျွန်တော်ลาบี้ปาวินเป้ဖြစ်တာပါโอเคကျွန်တော်ဒီมา4ดันนี่โกดันที่ตัดခဲ့တာပါဗျာโอเคเออไอ้ทะชิงလေးကိုล้อๆเซ่တော့เออยังแลอ้ายาပါတယ်ဒီလိုလက်ခံနာတွေများတာကြီးလဲတွေ့ရအတွက်ยังแลပျော်ပါတယ်ဗျာဟုတ်เออကျွန်တော်ไอ้ပုံမှာခံစားမှုကတော့ជីជីမမတော့မရှိဘူးဗျာဒါပေမဲ့အစောကြီးเนี่ยဟိုဒီတချင်းလေးပြီးသွားတဲ့အချိန်မှာไลฟ์ပြကြီးရဲ့ခါမှာဟို feedback လေးကောင်းတဲ့အတွက်ဒီတချင်းဒီလိုမျိုးလေးပဲဖြစ်လာမယ်ဆိုတာကိုမျောလင်မိတာဖြစ်နေတာဗောနော်ไอ้အတွက်အရင်ကြီးជីជីမမခံစားရတာမျိုးတော့မရှိပါဘူးအဲ့ပေါ်မှာပြောချင်းတဲ့စကားတော့အဲ့လိုကြီးတော့မရှိဘူးဗျပိုဘဲရမဆိုးဘောတော့အကောင်ပြောတဲ့လူရှိတယ်လို့အစိုးပြောတဲ့လူလည်းရှိမှာပဲဗောအဲ့ဒီအပေါ်မှာထွေထွေထူးထူးလိုက်ပြီးခံစားနေရမျိုးတော့မရှိပါဘူးဗျဟုတ် MTV ကိုရိုက်ဖြစ်တဲ့အကြောင်းအရာအဓိကတော့ကျွန်တော်ဗောဒီတချင်းยีရင်းเนี่ยป่ะเนาะดีย้ายแม่ปုံစံလေးကိုတခါတည်းစီပြီးတော့เบ่ตั้วมั้ยบาပြီးရင်บาလုံးมั้ยပြီးရင်เบ่အခန်းကိုตั้วมั้ยป่ะเนาะအဲ့ဒါကိုစီချပြီးတော့ကျွန်တော်ဖန်ပြီးခဲ့တာပေါ့ဟိုအဲ့အတွက်ဟိုထူးခြားတဲ့ creation လေးတစ်ခုတော့ဖြစ်သွားတာပေါ့ကြည်ရတဲ့လူအပေါ်မှာအဲအဲ့လိုမျိုးထွေထွေထူးထူးကြီးထူးထူးဆန်းဆန်းကြီးဒီလိုကြီးလုံးมั้ยဆိုပြီးတော့ဖန်ပြီးလိုက်တာမျိုးတော့မဟုတ်ဘူးပေါ့เนาะဒါပေမဲ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဇလန်းလေးပုံစံလုံးมั้ยဆိုပြီးတော့စဉ်းစားပြီးတော့เออยายกูเยโอบาตะคายซินซาပြီးတော့ဖန်တီးလိုက်တဲ့အရာဒီလိုမျိုးလေးတစ်ခုဖြစ်သွားတာပေါ့ Lyrics ကပြောရမယ်ဆိုကျွန်တော်ပေါ့ဒီဖတ်ခဲ့တဲ့အရာတွေပေါ့ကျွန်တော်ဒီဟိုးကနေကတုံးမြန်မာပြည်တို့လက်မဘွားဘွားတို့ထွက်ကနေကဟိုကျွန်တော်လေ့လာခဲ့ရတဲ့အသည့်တရားတွေတော်တော်များများဟိုဒီအပုတ်မှာကျွန်တော်ထည့်ပြီးတော့ရေးလိုက်တယ်ပေါ့နော်အဲအဲ့အတွက်ကြောင့်မအချိန်ကြီးလည်းအများကြီးယူရတယ်ဟိုလူကြီးမိဘတွေအများကြီးနဲ့လည်းစကားလိုက်ပြောရတာရှိတယ်ဟိုစာရီဖတ်ရတယ်လေ့လာရတယ်အများကြီးပဲပေါ့အချိန်တော့တော်တော်ယူရပါတယ် live stream ကဟုတ်ဟောဟုတ်ကဲ့ပါပြတဲ့အကြောင်းရင်းကအဲ့လိုပဲ focus ဖြတ်ပြီးမှမိမောင်းထိုးပြမယ်လို့တဲ့ခါမှာကျွန်တော်ဒီလို Sally ကိုရွေးတဲ့ခါမှာအဲချက်ငီကိုတော့ banana ကိုတွေးတယ်ပေါ့နော်ပြီးတော့ banana ကိုတွေးပြီးတော့ကျွန်တော်ရှင်းပြတဲ့အခါသူကဒီရောင်နားလေတယ်ပေါ့နားလေပြီးပေါ့သူလက်ခံပြီးတော့သူလှုပ်ပေးမယ်လို့ပြောတဲ့အတွက်ကျွန်တော်သူနဲ့အလုပ်လုပ်ဖြစ်သွားတာပါအဲ Stoderman နိုင်အကြောင်းထက်ပြောရဆိုတော့ကျွန်တော်လောလောဆယ်အရာကျွန်တော်မြင်နေရတဲ့အရာတွေအားမရတွေအများကြီးရှိရပေါ့နော်ဒီ Stoderman နိုင်တွေပေါ်မှာအဲ့အတွက်ကျွန်တော်ပြောင်းလဲစေချင်တာပေါ့အဲ့အဓိကအဲ့စိတ်နဲ့ကျွန်တော်ပြောပြတာပါအခြေအကြောင်းတချင်းလေးတွေရဲ့ channel အကြောင်းအရာလေးတွေကကျွန်တော်ခံစားချက်ဖြစ်ပေါ်လာတဲ့အခါမှာကျွန်တော်ရေးဖြစ်တဲ့အခါကျရင်အဲ့တချင်းလေးထွက်လာမယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဟုတ်ကဲ့ကျွန်တော်အမြင်အမ်းပဲကျွန်တော်အဲ့လိုမတူတာတွေပဲလုပ်နေရအတွက်ထွက်လာဖို့တွေတော့ရှိပါတယ်ဟုတ်။အဲအခုလိုမျိုးဒီတချင်းတစ်ကလေးကိုဝိုင်းကြိုက်ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။ဟောပြီးတော့ဒီမှာလည်းအကြောင်းမှကျွန်တော်လှုပ်ရှားလေးရှိတဲ့အတွက်ဒီအင်တာဗျူးလေးကိုဒီလောက်နဲ့ပဲရပ်ပါမယ်။ဆက်ပြီးတော့လည်းအများကြီးပဲထပ်ပြီးတော့စူးစမ်းနေပါတယ်လို့ကျေးဇူးများကြီးတင်ပါတယ်။